ဟယ်လိုအားလုံးပဲမင်္ဂလာပါဆူဆူဘလော့ကနေပြန်လဲကျေးဇူးလိုက်ပါတယ်เนาะဒီနေ့မှာဆိုလို့ရှိရင်ဆူကဒီအပြာကားတွေကနေပြီးတော့မှလိင်ပညာရှင်ဘဝတ္တရနိုင်လားဆိုရဲအကြောင်းလေးနဲ့ပတ်သက်ပြီးတော့ပြောပြပေးတာပါပဲဖြစ်ပါတယ်အဲတော့စီစဉ်နေမစခင်မှာဆူရဲ့ channel လေးကို subscribe လေးနှိပ်ပေးတော့အောင်เนาะအသက်တည်တင်လိုက်တဲ့တည်အောင်ဘေးနာခေါင်းနှောင်းလေးကိုလည်းနှိပ်ပေးတော့ဖို့ပြောချင်ပါတယ်ကဲဒါဆိုလို့ရှိရင်အစီအစဉ်လေးစောင့်လိုက်တော့မယ်เนาะလူသားမောင်များစွာတဲ့ဒီအင်တာနက်ကိုပေါ့နော်အခုဒီဘက်ခတဲ့မှာဆိုလို့ရှင်သူတို့ကဒီအလွယ်တကူအသုံးပြုနိုင်တာကြောင့်မလို့ဒီအပြာကားကြည့်သူဦးရေဆိုတာကလည်းများလာတာကတော့အံအားတင်စရာမရှိဘူးပေါ့နော်အထူးတလဲရောလေအဲတကယ်တမ်းမှာဆိုလို့ရှင်ဒီအပြာကားတွေကနေပြီးတော့မှတဆင်ဒီလိမ်ဆက်ဆန်တဲ့နီလန်းတွေကိုလူငယ်တွေကတည်ယူနေကြတယ်ပေါ့နော်အဲတော့လိမ်မဲဆိုင်ရာဒီအပန်းဖြေကြည့်ရှုဖို့ရုပ်ရှင်တွေစာအုပ်တွေနောက်ဒီရှားပါးပြီးတော့ဒီတားမြစ်ချက်တွေရှိခဲ့ရဲ့အဲတော့လူငယ်တွေအနေနဲ့ကဒီလိုအပြာကားတွေစာအုပ်တွေနဲ့ဒီပုံမလွယ်ကူစွာထိတွေ့ခွင့်ရလာတာနဲ့အများဒီနားလည်ထားဖို့လိုအပ်ချက်လေးတွေရှိနေတာတော့အမှန်ပဲပေါ့နော်အဲတကယ်ဒီလိမ်မဲဆိုင်ရာပညာပေးရဲ့သတင်းချက်လက်တွေမရှိရကြမလို့ဒီအပြာကားတွေကနေပြီးတော့တဆင်ဘလို့ပြုမှုဆက်ဆံတယ်လဲဆိုတာကိုအတူကိုလေ့လာနေကြတာပေါ့နော်အဲဒါကြောင့်ဒီအပြာကားတွေကနေဒီလိမ်မင်းဆိုင်ရာပညာပေးခြင်းအဖြစ်ရက်တည်နေတာအမှန်ပဲဖြစ်ပါတယ်ပေါ့နော်နောက်တစ်ခုကမှလည်းဆိုလို့ရှိရင်ဒီအပြာကားဆိုတာကဒီတေးဥဆောင်မှုတက်တက်ပဲဖြစ်တယ်ပေါ့နော်တချို့ပြာကားတွေထဲမှာဒီတယောက်နဲ့တယောက်ဒီဓာတ်လုံညင်းများမှုရှိတာဒီအပြန်လန်းလေးစားတာနဲ့ဒီကြီးနုဖို့ကောင်းတဲ့ဒီမြင်ကွင်းတွေပါဝင်ပေးမဲ့လေအများစုကဒီလိုတာတက်ပိုကဲထားပြီးတော့လက်တွေမကြတာတော့အမှန်ပဲပေါ့နော်အပြာကလေးကဒီလိန်ဆက်ဆန်နေတဲ့ဇုံတွေတွေကသူတယုတ်ဆောင်မှုတသက်ပဲဖြစ်ပြီးတော့သူတို့မှဒီဇညွန်းအတိုင်းပဲဆောင်ရွက်နေရခြင်းဆိုတာကိုသိမှုကတော့အရေးကြီးတယ်ပေါ့နော်အပြာကရှိုက်နေတဲ့ဒီထုတ်လို့ရတွေကဖြောပြမှုတစ်ခုအတွက်သူတို့ကဒီအခကြီးငွေယူပြီးတော့ဆောင်ရွက်နေရပဲဖြစ်ပါတယ်အဲပညာပေးနေတာမဟုတ်ပါဘူးနော် romantic ဖြစ်တဲ့အကားတွေကဒီတကယ်ပြမရှိနေတဲ့ဆက်ဆံမှုတွေကိုမထင်အပ်စေဘူးပေါ့နော်အပြာကကပျော်ရွှင်ခံစားမှုတစ်ခုအတွက်သာပဲဖြစ်ပါတယ်ပေါ့နော်အဲတော့နောက်တစ်ချက်အနေနဲ့ဆိုလို့ရှိရင်ဒီဆွဲလန်းလွန်ခဲတဲ့ဒီကြည့်ရှုသူဖြစ်လာခြင်းပေါ့နော်ဒီအပြာကကိုဆွဲလန်းလန်းကြည့်တတ်တဲ့သူတယောက်အဖြစ်ဖြစ်လာခြင်းပေါ့နော်ဒီအပြာကကြည့်ခြင်းကဒီညတိညပတ်နိုင်တာမျိုးတစ်ခုခုမှားနေတာမျိုးမဖြစ်နိုင်ပါဘူးပေါ့နော်ဒီလိမ်မိုင်းဆိုင်ရာအပန်းဖြေစာတွေကိုရှာဖွေနေတာကဒါပုံမှန်ဖြစ်ရပဲဖြစ်ပေမဲ့လည်းစာအုပ်စာအုပ်တွေဒီရုပ်ရှင်တွေထဲမှာဖြစ်နေတဲ့ဆက်ဆံမှုတွေနဲ့အပြစ်မှာတကယ်ရှိနေတာတွေကကွဲပြားတယ်ဆိုတာကိုမိမိအနေနဲ့သိထားဖို့တော့လိုပါတယ်။နောက်ဒီလူငယ်တွေအတွက်ဒီအပြာကားကြည့်ရဲဆိုတာဒီပုံမှန်ကိစ္စတစ်ခုပဲဖြစ်တယ်ပေါ့နော်ဒီလူငယ်တွေကြားမှာဆိုလို့ရှိရင်အမျိုးသမီးတွေနဲ့ရှင်လို့ရှိရင်အမျိုးသားတွေကအပြာကားကြည့်ရှုံတော့ပုံများပြီးတော့ဒီသူတို့တွေအနေနဲ့ဆိုလို့ရှိရင်လည်းဒီအမျိုးသမီးလက်အင်းကပုံတရံတွေပေါ့နော်သူတို့လွဲမစားနားလေသွားနိုင်တယ်ပေါ့နော်။ဥပမာအပြင်ဒီအပြာကားတွေတဲကတုပ်ဆောင်မျိုးသမီးတွေကသူတို့ရဲ့ဒီအင်္ဂါမှာပေါ့နော်ဒီမင်္ဂလိအင်္ဂါကဒီအမွေးမြင်လုံးဝပြောင်းနေအောင်ရိတ်ထားကြပြီးတော့တကယ်လက်တွေ့မှာတော့အမျိုးသမီးတော်တော်များများရဲ့အင်္ဂါကအမွေးမြင်နေတဲ့ဖုံးအုပ်နေတတ်တာပဲဖြစ်ပါတယ်ပေါ့နော်နောက်တစ်ခုအနေနဲ့ဆိုလို့ရှိရင်လည်းဒီအမျိုးသားပြုတ်ဆောင်နေရဲ့လိန်တန်ကဒီအပြစ်မှာဆိုလို့ရှိရင်တကယ်ရှိနေတဲ့ပြင်းပြအရွယ်စားထက်ကိုပဲပို့ပြီးတော့ကြီးနေတတ်ကြပါတယ်ဒါကြောင့်မလို့အပြာကားတဲ့ကဒီပြုတ်ဆောင်နေရဲ့ခန္ဓာကိုယ်နဲ့လိန်ကအစိတ်ပိုင်းတွေကိုစံနမူနာအနေနဲ့ထင်မှတ်တတ်ကြပြီးတော့မိမိတို့လည်းဒီလိုဖြစ်ရမယ်ဒါမှမဟုတ်လို့ရှိရင်လည်းဆက်ဆံတဲ့အခါမှာဒီလိုအပြုမူအနေထားနဲ့ဆက်ဆံရမှာကောင်းမမယ်ဆိုတာမျိုးတွေးထင်နေတတ်တယ်ပေါ့နော်အဲတော့တကယ်တမ်းလိန်ဆက်ဆံနေဆိုတာကအမျိုးမျိုးဖြစ်နိုင်ပြီးတော့ဒါတွေအတွက်အပြာကားတွေကပြည့်စုံအောင်လမ်းမညွှန်နိုင်ဘူးပေါ့နော်အဲနောက်အပြာကားထဲမှာပါတဲ့အရာတွေကိုအပြင်မှာလိုက်တူပြီးတော့လှုပ်ဆောင်ပြုတ်ဟိုစူးစားတာကဒီမှားတယ်လို့မပြောနိုင်ပေမဲ့အပြင်မှာတကယ်ရှိတာနဲ့ကိုင်းနေဖို့တော့အရေးကြီးပါတယ်မကြသေးခင်အချိန်တွေကပဲဒီအပြာကားတွေကိုပို့ပြီးတော့လက်တွေ့ကြတဲ့ပုံစံမျိုးနဲ့ရှိုက်ကူတင်ဆက်လာကြပြီးတော့မှဟိုဇလန်းတွေကိုတဖြည်းဖြည်းနဲ့ပေါ့နော်ဒီလိုမျိုးဒီအပြင်နဲ့ဒီဟိုလက်တွေပုံပြီးတော့နီးစံပေါ့နော်လက်တွေကြအောင်လို့သူတို့တွေရိုက်ကူလာကြတယ်ပေါ့နော်ကိုကကိုရဲ့ဒီစက်နှစ်ပတ်သက်တဲ့ဟိုအမြင်ကပေါ့နော်အပြာကောင်းကိုကြည်ရင်ကနေပြီးတော့ဥစွာမြန်မာပြည်မှာပြောတာပေါ့နော်မြန်မာပြည်မှာဆိုလို့ရှိရင်အရင်ဆုံးရှားတက်ကြလာဖြစ်တော့လူငယ်တွေကြမှာဒါကြောင့်မလို့ဟိုဒီကိုကြည်ဦးတယ်ဒီဇလန်းစကားထဲမှာပါတဲ့ဒီအနေထားတိုင်းပဲအပြင်မှာလည်းရှိနေရမယ်အရွယ်စားတွေအားလုံးကဒီလိုမျိုးပဲဖြစ်နေရမယ်ဆက်ဆံတဲ့အခါမှာလည်းဒီပုံစံပဲဖြစ်နေရမယ်ဆိုတာမျိုးမဖြစ်တင်ဘူးပေါ့လုံလုံကဲကဲစိတ်ခံစားမှုမဖြစ်ဘူးねပြီးလို့ရှိရင်ကိုယ့်ဘက်ကနေပြီးတော့ဒီလိုမျိုးပေါ့နော်ဒီအပြာကားတွေကိုကျင်းရနေပြီးတော့ဟိုလွဲမသွားတဲ့အယူအဆပေါ့နော်ဒါမျိုးတွေမဖြစ်ဖို့တော့လိုအပ်တယ်ဆိုတာကိုစုဖော်ပြပြပေးခြင်းပါတယ်ဒီနေ့မှာဆိုလို့ရှိရင်စုပြပြပေးမယ့်အကြောင်းအရာလေးကတော့ဒီလောက်ပါပဲပေါ့နော်နောက်ဗီဒီယိုမှာပြန်လည်ဆုံးပေးကြမယ်နော်နော်ဇူရဲ့ channel လေးကိုကြည့်ပြီးကြတဲ့တယောက်ချင်းစီတောင်ကျေးဇူးများကြီးတင်ပါတယ်အားလုံးပဲတတ်တာ